ကိုဘလောက်ပဲကျွမ်းကျင်တဲ့ပညာရေးတစ်ခုဖြစ်ပါစေအမှားရမရှိဘူးဆိုတာကတော့လက်ခံနိုင်စရာမရှိပါဘူးရှင်အခုဖော်ပြပေးမယ်မြင်းလဲစရာတွေဆိုရင်သူတို့ကသူတို့ခါကကမ္ဘာအကောင်းဆုံးဖြစ်ခဲ့တဲ့မြင်းလဲစရာတွေဖြစ်ပေမဲ့လည်းမတော်တဆမှုတွေကနေအသက်တွေဆုံးမသွားကြရပါတယ်ဒီတော့ဘလို့မြင်းလဲစရာတွေဖြစ်မလဲဘလို့မျိုးတည်ဆုံးခဲ့ရလဲဆိုတာကိုအတူကြည့်လိုက်ရအောင်နော် ကျန်ကုန်သီအိုရီယူကျူချန်နယ်နဲ့လက်မီတေယူဖေ့စ်ဘွတ်ပေ့ချ်တွေမှာလည်းလိုက်ကန်စပ်စခရိုက်ဖော်လိုလေးနဲ့အားပေးကြပါဦးနော်နံပါတ်1ဝီလီယံအဲလ်စ်ဝတ်ရောဘတ်ဆန်ဝီလီယံအဲလ်စ်ဝတ်ရောဘတ်ဆန်ဆိုတဲ့နာမည်ထက်ဆိုင်တော့ချွန်နင်ဖလက်ဆိုတဲ့နာမည်နဲ့ပို့ပြီးတော့ရှင်းနေနိုင်ပါတယ်အမေရိကန်ရဲ့မြန်လက်စရာတအုပ်ဖြစ်ပြီးတော့ကျောင်းနိုင်ငံသားဖြစ်ကိုခံယူထားရတူ
နာမည်ကျော်မြင့်လက်ဆရာတယောက်ဖြစ်ပြီးတော့ဝန်ထဲဆရာကောင်းတဲ့ဖြစ်ရတစ်ခုနဲ့သိဆုံးခဲ့ပါရယ်1918ခုနှစ်မတ်လ23ရက်နေ့မှာလန်ဒန်မှာပြုလုပ်ခဲ့တဲ့မြင့်လက်ပြပွဲတစ်ခုမှာသူကကြီးစံကိုဖမ်းပြတဲ့အကွက်တစ်ခုနဲ့ပြည်သက်တွေကိုတင်ဆက်ခဲ့ပါရယ်ဒါပေမဲ့စိတ်မကောင်းစွာနဲ့ပဲကြီးစံကသူ့ရဲ့ရှင်အုံကိုတကယ်ထိမှန်ခဲ့ပြီးတော့ထိပြခွက်ကသူ့ဘဝရဲ့နောက်ဆုံးမြင့်လက်ပြခွက်အဖြစ်နဲ့အဆုံးသတ်သွားခဲ့ပါရယ်ရှင်သူကစီယုံကိုအလင်းမြပိုးခဲ့ကြပေမဲ့လည်းအသက်တော့မမီခဲ့ရဘူးလို့သိရပါဗျ။နံပါတ်2ဇနာကာပတ်စနာယကေလူသားတွေကလည်းအခြားကမ္ဘာပေါ်မှာရှိတဲ့သက်ရှိတွေလိုပဲရေတွေလေတွေမရှိရင်အသက်ရှင်နိုင်မှာတော့မဟုတ်ပါဘူးရှင်။ဒီလောကအနိယာမကိုဆန့်ကျင်ပြီးတော့သီရိလင်္ကာကမျက်လဲစရာဇနာကာပတ်စနာယကေဆိုတဲ့သူကမျက်လဲတစ်ခုကိုပြခဲ့ပါဗျ။သူကဆေးပေးရှိတဲ့အခောင်းထဲမှာထည့်ခိုင်းထားပြီးလူသေးတွေကိုတချို့တလူမျိုးမြေကြီးတဲ့ထက်ကအပေါ်ကနေမြေကြီးပြီးရေတွေကိုလောင်းချပြီးတော့ပြန်ဖို့ခဲ့ပါဗျ။ဒါပေမဲ့မထင်မှတ်ဘဲနဲ့အမားတွေကိုတွေ့ရှိသွားခဲ့ပြီးတော့ထုံမြက်လေးဆရာကအဲ့ဒီအခောင်းထဲမှာပဲအသက်ရှူပိတ်ပြီးတော့သိဆုံးခဲ့ပါတယ်။ဒီတော့ပိသက်တို့လည်းဒီလိုအနေရရှိတဲ့ပြောက်ကွက်တွေကိုမလုံးမိဖို့ကိုမြစ်တာရက်ခံပါရစေရှင်။နံပါတ်3 Rodan Joseph Rodan Joseph ဆိုတဲ့သူကတော့အမေရိကန်နိုင်ငံရှိအကောင်းဆုံးမြင့်လက်ပညာရှင်တွေကတူလဲဖြစ်ပါတယ်။သူက1930ဝန်းကျင်လောက်မှာရေတံစီနိုးတံစီကြီးထဲမှာပြတဲ့မြင့်လက်ကွက်တွေနဲ့အရန်ကိုနာမည်ကြီးခဲ့တာလည်းဖြစ်ပါတယ်။တနည်းရေအပြည့်ဖြစ်ထားတဲ့နိုးတံစီကြီးထဲမှာသူကလက်ထိတ်ခတ်ကရေနှစ်ခိုင်းပြီးတော့အပြင်ကလည်းတော်ကလောက်အထက်ထက်နဲ့ခတ်ခိုင်းထားပြီးမြင့်လက်ပြကွက်တစ်ခုကိုပြခဲ့ပါတယ်။သူကဗနမနစ်အထိရေထဲမှာနေပြမယ်ဆိုတဲ့အတိုင်းမှာနဲ့အတူအပြင်ကလူတယောက်ကထိုအချိန်တိုင်းကိုရှည်တွက်ခဲ့ပါတယ်။ဒါပေမဲ့ကန်ဆိုးစွာနဲ့ပဲသူဟာရေထဲမှာပဲအသက်ရှူချက်ပြီးတော့သေဆုံးသွားခဲ့တာလည်းဖြစ်ပါတယ်။ဘလောက်ပဲကြမ်းကျင်ကြမ်းကျင်အမားတွေရှည်တက်တဲ့ struggle တော့တင်းမြလဲဆရာတွေကအချိန်ချင်းကိုတက်တည်ပြနေခဲ့ပါတယ်ရှင်။နံပါတ်4 The Great Lafayette သူရဲ့နာမည်အရင်းကတော့ Sigma Nabaga ဖြစ်ပြီးတော့သူခေတ်ခါကလည်းဂျာမန်မှာဝင်ကြီးအမြင့်ဆုံးပေးမှသူရဲ့မျက်လှည့်တွေကိုကြည့်ရှုခွင့်ရရှိရလဲဖြစ်ပါတယ်။သူကဒရေးဆန်လေးတွေကိုချစ်တဲ့သူဖြစ်ပြီးတော့သူမှလည်း Terrier လို့ခေါ်တဲ့ခွေးတစ်ကောင်မွေးခဲ့ပါတယ်။ Eden Bash မှာမျက်လှည့်ပြပွဲကိုပြုလုပ်ရင်းလျှက်အကြာမှာတော့စိတ်မကောင်းစရာကိစ္စတစ်ခုဖြစ်ခဲ့ပါတယ်။သူကမြို့တော်ဝန်နဲ့အတူဒီမျက်လဲကိုပြရင်နဲ့သိဆုံးခဲ့လို့ဖရရှဲမှာရှိတဲ့တင်းချိုင်းမှာမြုံနံဘိုးကိုသဘောတူညီချက်တစ်ခုကိုရယူခဲ့ပါတယ်။1992ခုနှစ်မေလ3ရက်နေ့မှာသူရဲ့နာမည်ကျော် The Lion Prize ဆိုတဲ့ပြောက်ကွက်ကိုဖျော်ဖြေခဲ့ပါတယ်။ဒါပေမဲ့ပြန်ထွက်တဲ့အပေါက်တစ်ခုကအမှားပြီးတော့မဖွင့်ထားမိတာကြောင့်အိမ်ညာမှာပဲအသက်ဆုံးရှုံးခဲ့ရတာပါ။ဒီပြောက်ကွက်မှာသူတယောက်တည်းမဟုတ်ပဲသူနဲ့အတူပြသခဲ့တဲ့ဆယောက်လောက်ကလည်းအသက်ဆုံးရှုံးခဲ့ရပါတယ်ရှင်။နံပါတ်5 Dr. Vivian Hensley Dr. Vivian Hensley ဆိုတဲ့မျက်လဲဆရာကတော့သူရဲ့မျက်လဲပွဲတစ်ခုမှာသူရဲ့ကိုယ်ပိုင်မျက်လဲအကွက်ဖြစ်တဲ့ Swelling ဆိုတဲ့မျက်လဲကိုပြသခဲ့ပါတယ်။ဒီပြကွက်ကတော့ Brighter တွေကိုပစက်သေးကိုမြှုပ်ချပြရတာပါ။ဒီပြပွဲမှာလည်းသူရဲ့သားလဲလျောက်ကြည့်ရှုခဲ့ပါတယ်။ပစက်သေးကို Brighter တွေတစ်ခုချင်းစီကိုထည့်မြှုပ်ချပြီးတော့အချီကျိုးနဲ့ပြန်ဆွဲထုတ်ပြတဲ့ပြကွက်လည်းဖြစ်ပါတယ်။အခုခေတ်အနေနဲ့တော့အသေးတရားနဲ့ကြည့်ရတဲ့ပြကွက်ဆန်းကထိုခေတ်ထိုခါဆန်းတော့တကယ်ကိုစိတ်လှုပ်ရှားစရာပြကွက်တစ်ခုလည်းဖြစ်ပါတယ်။ဒီအကွက်ကသူရဲ့အကျွမ်းကျင်ဆုံးပြကွက်ဖြစ်ခဲ့ပေမဲ့လည်းမထင်မှတ်ဘဲနဲ့ဇူလိုင်16ရက်နေ့1938မှာကတော့ဂျာဟာပစက်သေးကိုဝင်သွားခဲ့ပြီးတော့မတော်တဆအသက်ဆုံးရှုံးခဲ့ရပါတယ်။သူရဲ့မိမကစီယုံကိုအချိန်မီပို့သားခဲ့ပေမဲ့လည်းခွဲစိတ်ကူတာမှုခံယူခဲ့ပေမဲ့လျှက်ကြမှာတော့အသက်ဆုံးရှုံးသွားခဲ့ရပါတယ်ရှင်။နံပါတ်6 Charles Rowan သူကတော့တောင်အာဖရိကရဲ့နာမည်ကြီးဆုံးမြင့်လက်ဆရာတွေကတယောက်ဖြစ်ပြီးတော့ခါလို့လည်းလူသိများကြပါတယ်။သူရဲ့အမိုက်စားပြောက်ွက်တင်တဲ့ကမ္ဘာကျော်လာတဲ့မြင့်လက်ဆရာတယောက်လည်းဖြစ်ပါတယ်။
ထောင်900သုံးဆယ်မှာဆွဲနှက်ခါဟာတာဖရီကာမှာရှိတဲ့စပရင်ဖွန်တန်အော်ရင်းပန်ချာမှာပြောက်ကွက်တစ်ခုကိုပြသခဲ့ပါတယ်။အဲ့ဒီပြောက်ကွက်ကတော့အန်ရဲ့အရှမ်းမြောက်ပြီးတော့သူ့ကိုကျွရင်တဲ့ချီနောင်ကကားနဲ့အရှင်ပြင်းပြင်းတိုက်ဖို့အတွက်စူးစမ်းတဲ့ပြောက်ကွက်ဖြစ်ပြီးတော့ကားမတိုက်ခင်ချီနောင်ထားတဲ့ဇူရီကိုအပီးဖြစ်လိုက်ရမှာလည်းဖြစ်ပါတယ်။ကားကဂိုင်းနေရာကနေတနအိုင်က
सेम अकाउंट साने बे दुहाते संगे आवारे नमक होने इस्ला फिशर तगारो हॉलीवुड में मे इस्ला फिशर या गुटारे काबे पिपारे जे भी चेतारे में माउने मा तो अभी कहिए ने और माता सांगारे कनेगंगोले चेतावारे अगे ये दुदा अच्छे मी मपुंचो नामुस्वेनो अता सांगारे का तुगो साता मावा तबे मे मच्छे में पहने जेट कुप्य तो आगे भी दुआलोवा को पुम्यारो बने अच्छे गाले निकला के वारे तो ये वंचन ने अलग तमारे का पसंदी ने मंगो खोए के बे मेले मंगा खाई मालो ना जा मकोए के वाओ नाउ जो गारी बात चला भी तो गाले गा साफ चिके आवारे टाइम मे मच्छे में पहने प्रीता डिसा गाने प्याले छो पोला के भी आलोंगो सप्राइलो के वारे जागा अपने माले जगह पिप्य के बुबी अपने माकार से मकाउ सोने बेती सोंगे आवारे शे नमस्ते The Amazing Joe. Let me show you go to Nambiro, a composer, along with the Dati that go when Biara stamp Yago to Kule Pipare. The Amazing Joe's Red Duga Halloween Yama, Dilu Biago Piatagera Pipio, Nizirema, Pesogera Pipare. A bogam Nizire, Bilamirin at Pomiro, Dubiano, Anupiames, we met together on Optimala Gavau. A bogani, Nizire, Zakari, Bilamiri Alo, Lampima, Tumaraza, Pianduzia, Kamas, and not this only, along with Trigayabare. ဒီပြပွဲမှာသူရဲ့မိမလည်းရှင်နေပြီးတော့နောက်မှာတော့အင်တာဗျူးရှယ်ရီပါရှောက်လာလည်းဖြစ်ပါတယ်တကယ်ကိုစိတ်မကောင်းစရာမတော်တဆမှုပါပဲနော်ဟုတ်ကဲ့ပါရှင်ဒီကနေ့ဖော်ပြပေးကြတာကတော့မြန်လေးပြရေးမတော်တဆအသက်ဆုံးရှုံးကြရလူရဲ့အကြောင်းကိုဖော်ပြတင်ဆက်ပေးကြတာပဲဖြစ်ပါတယ်ကိုဘလောက်ပဲကျွမ်းကျင်ပါစေ 3D Channel ကိုကိုယ့်ရဲ့အသက်ကိုပါနှုတ်ယူခံသွားမှာပဲဖြစ်ပါတယ်ဒီတော့ဘေးရမဆိုးသေးချစနစ်ကြောက်ကိုပြင်ဆင်ဖို့ကိုအကြံပေးရင်းနဲ့ဒီကနေ့ video လေးကနေနှုတ်ဆက်လိုက်ပါစေရှင်အားလုံးကိုလည်းကျေးဇူးတူပဲတင်ရှိပါတယ်ရှင်